two bay one yaw bade, dine, piat kaye no kapato, a twitcher of pin silare kama, no kapato gown single, but you know, Jesus or a bango, mamillion, eh? Bima, she to rego pio chow, Jesus or a bango, mamillion, eh? Piat kaye, Jesus or gachano yet at that tadema, meet us so yet at that tadema, a yaw sit at that tadema, low laudo, Jesus or pipari, hallelujah. Di Jesus ro ta ma shi lin chano ye atat ta atat shin sia a chang ma shi bu bya thakin ye Jesus ro ta ma shi lin chano ye atat ta anagat belo shao lan ya mle sa cho ma ti do tu re phit de athu thakin chano ro bya thakin ye Jesus ro ga ta lin yin ni chain thi chano ro ko yet ti sei da phit de Jesus ro ga ta lin chano ro ko myo lin chin pe da phit de Jesus ro ga ta lin ti ye anagat ko celebrate maung nin ta au ma phit de hallelujah a ra chang i mya law do chi ma do Jesus ro ko Mami, Mayo Bene, Jura at the Tama Sedabo Yaja, Dine, Piatkin Gachino Gosagapio, Twenty Yali, Pinsin Lara Piparello. But my son in there, Dia don Kumia dos Sala, buying a nego, General Pachimare, Dia don Kumia dos Sala, buying a net, Traders on Joe Alo Pachaya. Oh, now winging, Taura Piago, Gaunchi Belo, Jesuro Bango, Mamilione, now the Cautapayao. Oh, now winging, Taura Piago, Gaunchi Belo. Jesus or Bango, Mamilion, eh? Go, you son, or now son in it. Oh, now wing it, bro, go. A pure brooch or tapiro, now son in it, one kayao. Oh, now wing it. Taura Piago, Gaunchi Belo, Jesus or Bango, Mamilion, eh? Hallelujah. Genoa at the Tadema Bab Pillow, allow down. Silence Yaga, Jesus or Goma Minito. A chinito, a mumio chon ne kama. A nay, a me, a techari, general at the time, a joint trade their kama, Jesus or Roma Minino, Jesus or Chimombo Roma Minino, they at the time, a piata can pudo a yago, Mamino, Subraba Pilo, canakana, pure the laser, generia at the tadema, D. Jesus Roma Shibu, central at the tadema, so shown to an idol, do repeat it. Delia, general, Ateno, ye, Sampo Garo, Mue Chindo, Jego. ပူဇော်တော်လာဖြစ်တယ်ကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်ရဲ့ရှေ့မှာမွေးချိုင်တော်ရနဲ့မွေးချိုင်တော်ရစ်ကိုကျွန်တော်ပူဇော်လာတဲ့အခါမှာဘုရားသခင်ကလည်းခြေနဲ့ပြီးတော့ဘုရားသခင်ကကျွန်တော်ရဲ့အသက်တာထဲမှာအိုးငါသားအိုးငါလူချင်းတော်နှလုံးသားနဲ့ငါစီကိုချင်းကနေတယ်ဆိုတဲ့အရာကိုမြင်တဲ့အခါမှာဘုရားသခင်ကအင်မတန်မှဝမ်းမြောက်တယ်ဘုရားသခင်စီကိုကျွန်တော်တို့တွားနိုင်တဲ့တွားနိုင်စရာအကြ
ားသခင်ရဲ့ရှေ့မှာကျွန်တော်တို့ဒီမွေးချိုင်တော်ရဲ့နဲ့တွေကျွန်တော်ပူဇော်ရတာဖြစ်တယ်ပူဇော်နိုင်ရတာဖြစ်တယ်တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တယ်ဆိုရင်ရစ်နဲ့ပတ်သက်ပြီးတော့ဓမ္မဟောင်းကျမ်းထဲမှာ၅မျိုးကျွန်တော်တို့တွေ့ရတယ်အဲ့ဒီ၅မျိုးကတော့ဒီဝိပုယျာချမ်းကိုကြည့်မယ်ဆိုရင်အခန်းကြီး3ကနေပြီးတော့ကြည့်မယ်ဆိုရင်အစင်လိုက်ဘလို့တွေ့ရမလဲဆိုတော့နံပါတ်1မီးရှို့ရရစ်ဆိုတာကျွန်တော်တွေ့ရမှာဖြစ်တယ် burn offering နံပါတ်2ကဘောဇင်ပူဇော်တကာဆိုတဲ့အရာ grain offering ဆိုတဲ့အရာတွေ့ရမှာဖြစ်တယ်ပြီးရင် peace offering ဒါမှမဟုတ် fellowship offering ဆိုတဲ့အရာတွေ့ရမှာဖြစ်တယ် sin offering ပြီးတော့အပြစ်ဖြေရရစ်ပြီးတော့ guilt offering ပြီးတော့ဒုစရိုက်ဖြေရရစ်ဆိုပြီးတော့ရစ်5မျိုးကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒီရစ်ကိုသူတို့အဲ့ဒီဓမ္မဟောင်းကျမ်းထဲမှာကျွန်တော်တို့ရစ်ကိုပူဇော်တဲ့အခါမှာဒီအရာတွေကအချို့သောအရာတွေကကျွန်တော်တို့မဖြစ်မနေပူဇော်ရမယ့်အရာတွေရှိသလိုအလိုအလျောက်ကိုယ့်ရဲ့စိတ်တဘောအလိုအလျောက်ပူဇော်ရတဲ့အရာတွေလည်းရှိတယ်မဖြစ်မနေပူဇော်ရမယ့်အရာတွေကိုကျွန်တော်တို့အဲ့ဒီအစင်လိုက်ပေါ့နော်ပြန်ကြည့်မယ်ဆိုရင်ပထမဦးဆုံးအနေနဲ့ဘာရစ်ကိုပူဇော်ရတယ်လဲဆိုတော့ဘုရားသခင်ယေရှုမှာကျွန်တော်လူသားတွေကအပြစ်ရှိတဲ့အတွက်ကြောင့်အပြစ်နဲ့ဘုရားသခင်ရဲ့ရှေ့မှာတိုးဝင်လို့မရဘူး။တိုးဝင်လို့မရတဲ့အခါမှာကျွန်တော်ဒီအပြစ်ဖြေရာရစ်ကိုအရင်ဆုံးပူဇော်ရတယ်။ကျွန်တော်ဒီအကောနားလည်အောင်ပြောမယ်ဆိုရင်ကျွန်တော်တို့အတွက်ဒီအပြစ်ဖြေရာရစ်ကိုဘသူကပေးဆက်ပေးခဲ့တယ်လဲဆိုတော့ယေရှုဘုရားကသင်နဲ့ကျွန်တော်အတွက်လဝါကားတဲ့ပုံမှာအပြစ်ဖြေရာရစ်ပူဇော်ခဲ့ပြီးသားဖြစ်တယ်။ဟာလေလုယ။အဲဒါကြောင့်ဟေရှာယအခန်းကြီး53အခန်းငယ်10ကိုကြည့်မယ်ဆိုရင်ဗာပြောတယ်လဲဆိုတော့ထာဝရဘုရားသည်သူ့ကိုနှိမ့်ဆက်ခြင်းကအလိုရှိတော်မူ၍
နာစေတော်မူ၏သူသည်အပြစ်ဖြေသောရစ်ကိုပူဇော်ပြီးမှအမျိုးຫນွေကိုမြင်ရလိမ့်မည်အသက်တော်လည်းရှည်လိမ့်မည်ထာဝရဖျားသည်အချံတော်သည်လည်းသူ၏လက်၌ပြည့်စုံခြင်းသို့ရောက်လိမ့်မည်ဟေရှာယကဒီအပြစ်ဖြေရာရစ်ကိုယေရှုခရစ်ကကျွန်တော်တို့အတွက်ပူဇော်မယ်ဆိုတဲ့အကြောင်းကိုပေါ်ပြပြီးတဲ့နောက်ပိုင်းမှာဟေဘရဲအခန်းကြီး30အခန်းငယ်9ကနေပြီးတော့ကျွန်တော်စဖတ်ပါမယ်ကျော်တွေ့တယ်ဆိုကျော်လက်တူလိုက်ပြီးတော့ကြည့်လို့ရတယ်ဖတ်လို့ရတယ်ထို့ကြောင့်ခရစ်တော်သည်ဤလောကသို့ကြွလာတော်မူသောအခါအိုးဖျားသခင်ကိုတော်သည်ယင်းနှင့်ပူဇော်တက်ကကိုအလိုမရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီးမိရှို့ရာယင်းနှင့်အပြစ်ဖြေရာယင်းများကိုအာရနှစ်သက်တော်မူသောအခါဂျန်ဆာလေး၌အကျွန်ုပ်ကိုအမတ်ပြု၍ရေးသားသည်နှင့်အညီအကျွန်ုပ်ဒီကိုယ်တော်ဤအလိုကိုဆောင်ခြင်းကသွားပါမည်အကျွန်ုပ်ဝန်ခံပါမည်ဟုလျှောက်ဆို၏ပြင်းရအတိုင်းပြုရသောဝတ်ကိုရည်ဆောင်၍ခရစ်တော်ကမိရှုရာရစ်အပြစ်ဖြေရာရစ်အဆရှိသောရစ်များနှင့်ပူဇော်တက္ကာများကိုကိုယ်တော်ဒီအလိုတော်မရှိအာရနှစ်သက်တော်မူဟုအထက်ကဆိုနှင့်ပြီးမှတဖန်တော်အိုးဖျားသခင်အကျွန်ုပ်ဒီကိုယ်တော်ဤအလိုကိုဆောင်အပ်တော်ငါသွားပါမည်ဟုဆိုသည်တွင်ဒုတိယဝတ်ကိုတည်ဆေခြင်းကပထမဝတ်ကိုပေ၏ထိုအလိုတော်နှင့်အညီယေရှုခရစ်ဤကိုယ်တော်ကိုတခါတည်းပူဇော်တော်အားဖြင့်ငါတို့သည်စင်ကြယ်ခြင်းသို့ရောက်ချ၏ဟာလေလုယာယေရှုခရစ်ရဲ့ရစ်ပူဇော်ခြင်းသင်နဲ့ကျွန်တော်တို့အရင်တော့ကတော့တစ်နှစ်တစ်ခါတို့ရစ်ကောင်တွေယူလာပြီးတော့အပြစ်ဖြေရာရစ်ယူဆောင်လာရတယ်ဒါမဲ့တင်တဲ့ကျွန်တော်ဒီဖျားသခင်ယေရှုမှာယေရှုခရစ်ကတင်တဲ့ကျွန်တော်ရဲ့အပြစ်ကိုစားလက်ဝါးကားတိုင်းပေါ်မှာတင်တဲ့ကျွန်တော်ဆေးရမယ့်အပြစ်ချွေးတွေအလုံးဆက်ပြီးပြီဖြစ်တယ်ဟာလေလုယာယေရှုခရစ်တော်လက်ဝါးကားတိုင်းပေါ်မှာဆက်ခဲ့ပြီးတော့လုံဆောင်ခဲ့တော့အရာဒီတစ်ချိန်တစ်ခါနဲ့လုံလောက်တော့အရာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ယေရှုခရစ်တော်ကလက်ဝါးကားတိုင်းပေါ်မှာဗာပြောတယ်လေဆိုအမှုပြီးပြီတဲ့အမှုပြီးပြီဖြစ်တဲ့အတွက်ကြောင့်ကျော်ဒီအပြစ်ဖြေရာရစ်နဲ့ပတ်သက်ပြီးတော့သင်နဲ့ကျွန်တော်ပူဇော်ဆောင်မလို့တော့သင်နဲ့ကျွန်တော်ဒီယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်နဲ့အိုးယေရှုဖခင်ကငါရဲ့အပြစ်အတွက်အိုးငါခံရမယ့်အပြစ်အတွက်ကျွန်တော်တို့လူသားဖြစ်တဲ့အခါမှာကျော်ဘီဇာအာဒန်နဲ့အေဝါရဲ့စကားနာမထောင်ခြင်းအပြစ်ကြောင့်အပြစ်ထာဝရဆုံးရှုံးခြင်းအပြစ်တန်ခံရမယ့်သူတွေကယေရှုအပြစ်သောရအသက်ရှင်ခြင်းရရှိနိုင်တာကဂျေဇုတော်လို့ခေါ်တယ်ဟာလေလုယာအဲ့ဒါကြောင့်ထိုဂျေဇုတော်ကိုဖခင်သခင်ကယေရှုခရစ်အဖြစ်ပြည့်စုံစေပြီဖြစ်တယ်အဲ့ဒါကိုသင်နဲ့ကျွန်တော်ကအဲ့ဒီသောရအသက်ကိုဘယ်လိုရရှိနိုင်မလဲယခုဒီမှာနားထောင်နေတဲ့သူတွေအထက်ကနေပြီးတော့ဟာငါကဒီအရာကိုတခါမှမချားဘူးပါလားဒါမှမဟုတ်ရင်အယေရှုကငါ့ရဲ့အဖြစ်ဖြေရာရစ်ပူဇော်ပေးတဲ့ဆိုငါအဲ့ဒီယေရှုရဲ့ပူဇော်ခြင်းကိုယေရှုရဲ့ပေးဆက်ခဲ့တဲ့အရာအဖြစ်ငါရဲ့အပြစ်အတွက်ဘယ်လိုလက်ခံရရှိမလဲသူစဉ်းစားနေတဲ့သူရှိတယ်ဆိုရင်ကျွန်တော်ဒီနေရာကနေတရင်ကောင်းပြောချင်ပါတယ်ယေရှုခရစ်တော်ကသင်နဲ့ကျွန်တော်ရဲ့အပြစ်လူသားအလုံးရဲ့အပြစ်အတွက်လက်ဝါးကားတိုင်းပေါ်မှာအသေးခံပြီးတော့ပေးဆက်ပြီးပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒီယေရှုခရစ်တော်ပေးဆက်ခဲ့တဲ့အရာတွေကိုသင်နှလုံးသားနဲ့ယုံကြည်ပြီးတော့နှုတ်နဲ့ဝန်ခံနေဆိုရင်သင်ဒီကယ်တင်ခြင်းဆုယေရှုရရှိတော်သူဖြစ်တယ်ဟာလေလုယာယုံကြည်ခြင်းအပြင်ယေရှုတော်ကြောင့်ကယ်တင်ခြင်းရရှိတော်သူဖြစ်တယ်ဆိုတော့အပြစ်အဲ့ဒီဓမ္မဟောင်းကျမ်းထဲမှာရှိတဲ့ရစ်ပူဇော်ခြင်း၅မျိုးထဲမှာနောက်ထပ်ရစ်နှစ်ခုကပါလဲဆိုတော့မိရှုရာရစ်နဲ့အဲ့ဒီအခုနောက်ဘောဆင်ပူဇော်တက်ကဒီအရာကဖျားသခင်စီမှာအချင်တို့စက္ကန့်အနှံခြင်းနဲ့ကျော်ပူဇော်တော့ပူဇော်တက်ကဖြစ်တယ်ဒီအရာကကျွန်တော်ဖျားသခင်ရှေ့မှာကျွန်တော်တိုးဝင်ပြီးတဲ့သူတွေအဲ့ဒါကြောင့်ရှင်ပေါလုကယောမအခန်းကြီးစနစ်ထဲမှာသင်တို့အသက်ရှင်သောရစ်အနေနဲ့ living sacrifice အနေနဲ့ပူဇော်ရဲလို့ပြောတဲ့အခါမှာအရှိမဘာပြောတယ်လဲဆိုတော့ဤအကိုတော်လို့ပြောတယ်။ယေရှုခရစ်ကိုယုံကြည်လက်ခံပြီးသောသူတွေကမွေးချိုင်သောရနက်ကိုပူဇော်နိုင်သောသူတွေဖြစ်တယ်။မွေးချိုင်သောရနက်အဖြစ်ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတစ်လလုံးဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်နှုတ်ကပတ်တော်မြောက်များစွာကျွန်တော်တို့ကြားရတယ်။ကျွန်တော်တို့ရဲ့အသက်တာကိုယ်တိုင်ကျွန်တော်တို့ရဲ့အသက်ရှင်ခြင်းကျွန်တော်တို့ရဲ့နှလုံးသားဒီအရာအထဲမှာရှိသောအရာတွေအားလုံးကကျွန်တော်ရဲ့မွေးချံသောယနေ့ဖြစ်ပေါ်ရာအတွက်ကျွန်တော်ရဲ့ဇာတိတွေကိုထုတ်ထောင်းရတယ်ဇာတိတွေသေစေရတယ်ဇာတိတွေသေစေပြီးတော့ဒီအရာတွေငင့်ညက်ချင်မှအဲ့ဒီခန်းနေပြီးတော့ထွက်လာသောအရာတွေကမွေးချံသောယနေ့
ထွက်လာတာဖြစ်တယ်။အဲဒါကြောင့်အခုနအပြစ်ဖြေရရင်ဒုစရိုက်အပြစ်နဲ့ဒီမွေးချံတော့ရင်ဒီလေးမျိုးကဘုရားသခင်ရဲ့ဒီအရှိကနှမျိုးကတော့ယေရှုခရစ်တော်ကကျွန်တော်တို့အတွက်လှူဆောင်ပေးပြီးသွားပြီဖြစ်တယ်။ပြီးတော့မွေးချံတော့ရင်ကျွန်တော်နေ့စဉ်ယုံကြည်သူအသက်တာမှာကျွန်တော်ပူဇော်ရမယ့်သူတွေဖြစ်တယ်။ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နေ့စဉ်အသက်တာငှိအကိုတော့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွေသောလက္ခဏာနဲ့သင်တို့ဒီအသက်ရှင်နိုင်မြဲအကြောင်းနေ့စဉ်သင်တို့ရဲ့အသက်တာကိုစိတ်နှလုံးကိုအသက်ပြုတ်ပြင်းပြောင်းလဲခြင်းနဲ့ဘုံတံတံပြောင်းလဲခြင်းရှိချလို့ပြောတဲ့အခါမှာကျွန်တော်တို့အမြဲတမ်းအသက်တာအသက်ပြောင်းလဲရမယ့်သူမဟုတ်ဘဲနဲ့ဖယေရှုခရစ်ကိုမိမိကယ်တင်ပါရှင်အနေနဲ့အသက်သခင်အနေနဲ့ယုံကြည်လက်ခံပြီးတော့ပြောင်းလဲပြီးသားသူတွေကမွေးချံတော့ရင်နဲ့ကိုနေ့စဉ်ပူဇော်ရမယ့်သူတွေဖြစ်တယ်ဆိုတာကိုအဓိကဖော်ပြခြင်းတာဖြစ်တယ်ဒီနေ့ကျွန်တော်အဓိကအထူးပြုပြီးတော့ကျွန်တော်ပြောခြင်းတဲ့အရာကဘာလဲဆိုတော့မေတ္တာဟာရရစ်ဖြစ်တယ်မေတ္တာဟာရရစ်ကဘာလဲဆိုတော့ဖယားသခင်နဲ့တွေ့ဆုံခြင်းဖယားသခင်နဲ့မေတ္တာရဖွဲ့ခြင်းအတွက်သူတို့ပူဇော်ရတဲ့ရစ်တစ်ခုဖြစ်တယ်ဒီအရာကသင်တဲ့ကျွန်တော်အနေနဲ့လေမေတ္တာရရစ်ကိုသူတို့ပူဇော်ရတဲ့ purpose အချောင်းအရာရည်ရွယ်ချက်ရှိတယ်မေတ္တာရရစ်ဘာဖြစ်လို့ပူဇော်ရတယ်လဲဆိုတော့မေတ္တာရရစ်ပူဇော်ရတဲ့အချောင်းအရာမပြောခင်မှာဘာဖြစ်လို့မေတ္တာရရစ်ပူဇော်ဖို့ရအတွက်ကျွန်တော်အသက်တာမှာလိုအပ်တယ်လေယေရှုခရစ်တော်ကသင်တဲ့ကျွန်တော်ကိုရွေးဝယ်ပြီသူရဲ့အသွေးတော်နဲ့ယေရှုခရစ်တော်ရဲ့အသွေးတော်နဲ့ကျွန်တော်ကိုရွေးဝယ်ပြီကယ်တင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီဖခင်သခင်နဲ့အမြဲတမ်းချိတ်ဆက်ပြီးတော့ဖခင်သခင်နဲ့မိတ္တဟာရဖွဲ့ဖို့ရတဲ့လိုအပ်တော်သူတွေဖြစ်တယ်ဖခင်သခင်နဲ့မိတ္တဟာရဖွဲ့ခြင်းအဖြစ်နေ့စဉ်ကျွန်တော်အသက်ရှင်တော်သူတွေဖြစ်ဖို့ရကဖခင်သခင်ရဲ့အလိုတော်ဖြစ်တယ်မိတ္တဟာရဘာဖြစ်လို့ဖွဲ့ဖို့ရတဲ့လိုအပ်တယ်လဲဆိုနေ့စဉ်ဖခင်သခင်နဲ့တင်တဲ့ကျွန်တော်နဲ့ဖျားခင်နဲ့မိတ္တဟာရဖွဲ့အမြဲတမ်းလမ်းဆန်းပြီးတော့တင့်လွင်နေဖို့ရတဲ့အရေးကြီးတယ်။ပြီးရင်ကျွန်တော်ရဲ့အသက်တာဖျားသခင်ကတင်းနဲ့ကျွန်တော်အတွက်ပေးထားသောပရိငိကတိတော်တွေအတွက်ပြန်လည်ပြီးတော့စက္ကန့်အနှံချင်းဖြစ်တယ်။ပြီးတော့ဖျားသခင်နဲ့တာ၍နဲ့နေသောနဲ့ဆိုင်သောကျွန်တော်တို့ဆက်ဆံရရှိဖို့ရအတွက် deeper relationship ဖျားသခင်နဲ့အတူတာ၍နဲ့ဆိုင်သောကျွန်တော်ဆက်ဆံရရှိဖို့ရအတွက်လိုအပ်တော့အရာဖြစ်တယ်။ဖခင်သခင်နဲ့ကျွန်တော်တို့အကြားမှာယေရှုခရစ်တော်ကယံငိမ့်စေပြီးဖြစ်တယ်။မိတ္တဟာရဖွင့်စေပြီးဖြစ်တဲ့အတွက်ကြောင့်သင်နဲ့ကျွန်တော်ဖခင်သခင်နဲ့အတူမိတ္တဟာရဖွင့်ခြင်းဖခင်သခင်နဲ့အတူကြောချိတ်ဆက်ခြင်းပြုလုပ်ဖို့ရအတွက်ကအမတားမှအရေးကြီးတယ်။မိတ္တဟာရရသူတို့ပူဇော်ရတဲ့အကြောင်းအရာတွေထဲကနေပြီးတော့ပထမအကြောင်းအရာကဘာလဲဆိုတော့မိတ္တဟာရရပူဇော်ရတဲ့အကြောင်းကနံပါတ်1ကဂျေဇုတော်ချီးမွမ်းခြင်းအဖြစ်သူတို့မိတ္တဟာယပူဇော်ရတာဖြစ်တယ်။ဖယားသခင်ကသင်ရဲ့အသက်တာမှာပြုခဲ့သောယနေ့အချိန်ထိပြုခဲ့သောဖယားသခင်ရဲ့ဂျေဇုတော်ကိုချီးမွမ်းရည်တွက်တဲ့အနေနဲ့အဲ့ဒီရစ်ကိုသူတို့ပူဇော်ရတာဖြစ်တယ်။ကိုရောဒီနေ့ထိကျွန်တော်ကိုအသက်ရှင်ခွင့်ပေးတာဂျေဇုတင်တယ်။ကိုယ်တော်ဒီနေ့ထိကျွန်တော်မိသားစုကိုကိုယ်ကပေးတာယေရှုတင်တယ်ကိုတော်ဒီနေ့ထိကျွန်တော်ရဲ့အသက်တာမှာကျွန်တော်ကိုခန္ဓာကိုချိမယ်ဆိုရင်ကျွန်တော်မြင်ရတာအတွက်ယေရှုတင်တယ်ကျွန်တော်ချမ်းသာရတာအတွက်ယေရှုတင်တယ်ကိုတော်ကျွန်တော်စားနိုင်ရတာအတွက်ယေရှုတင်တယ်ပြီးတော့ဘုရားသခင်ကအချိန်နဲ့တစ်ခုခုကနေပြီးတော့တင့်ကိုအောင်မြင်ခြင်းပေးတယ်တင့်ရဲ့ဆုတောင်းတာကိုနားညောင်းပြီးတော့ဘုရားသခင်ကအောင်မြင်ခြင်းပေးတယ်ဆိုရင်အဲ့ဒီအရာအဲ့လိုမျိုးသူတို့အချင်းတစ်ခုခုနဲ့ဘုရားသခင်ရဲ့ခြေဆုတော်အောင်မေတ္တိရတဲ့အခါတိုင်းမှာပူဇော်ရတော့ခြေဆုတော်ချီးမွမ်းခြင်းရဖြစ်တယ်။သင်ခြေဆုတော်ချီးမွမ်းခြင်းရပူဇော်တဲ့အခါတိုင်းမှာဘုရားသခင်ကိုတော်ခြေဆုတင်လိုက်တာအခုနကျွန်တော်ချီးမွမ်းခြင်းမှာတည်ဆိုတဲ့အချိန်မှာနှလုံးခုန်လိုက်တိုင်းခြေဆုတော်အသက်ရှူလိုက်တိုင်းမှာကိုရောရဲ့ခြေဆုတော်ရေတွက်လို့မဆုံးနိုင်ဘူးကိုရောခြေဆုတင်လိုက်တာလို့သင်ပြောလိုက်ခြင်းကသင်မိတ္တဟာရရှိဘုရားသခင်ကိုပူဇော်နေတာဖြစ်တယ်ဘုရားသခင်ကသင်ရဲ့အသက်တာကိုဒီနေ့ထိပို့ဆောင်ပေးခဲ့တဲ့အရာတွေအတွက်ဂျေဇုတော်ချီးမွမ်းဖို့ရတဲ့မမေ့လျော့ဖို့ရတဲ့ဘုရားသခင်ကသင်ကိုအလိုရှိတယ်။အဲဒါကြောင့်ဆာလံဆရာက"အိုးငါဝိငင်ထာဝရဘုရားကိုကောင်းချီးပေးလို့ငါရဲ့အထင်းမှရှိသမျှတို့"တဲ့ပြောချင်အောင်"ငါရဲ့အထင်းမှရှိသမျှတို့
ဟာလေလုယာငါအထဲမှာရှိသမျှတော့ငါရဲ့နှလုံးသားဘုရားသခင်ကိုကိုးကွယ်ပါငါရဲ့မျက်စိဘုရားသခင်ကိုကိုးကွယ်ပါငါရဲ့ခြောက်ကငါရဲ့အထဲမှာရှိသောအတွေးခေါ်အားလုံးဘုရားသခင်ကိုကိုးကွယ်ပါတယ်ဟာလေလုယာငါအထဲမှာရှိသမျှတော့တန်ရှင်သောနာမတော်ကိုချီးမြှောက်ကြပါချီးမွမ်းကြလို့ကောင်းချီးပေးပါ။အိုးငါဝိငင်ထာဝရဘုရားကိုကောင်းချီးပေးပါ။ဂျေဇုတော်အပေါင်းကိုမမေ့လျော့နဲ့။ဘာလို့လဲဆိုတော့တင်ဤအပြစ်အလုံးစုံတို့ကိုဖြေလွှတ်၍တင်ဤအနာရောဂါရှိသမျှတို့ကိုလည်းပြောင်းစေတော်မူ၏။ဟာလေလုယာ။ဘုရားသခင်ကသင်နဲ့ကျွန်ုပ်ရဲ့အပြစ်ကိုလွတ်တော်မူသောဘုရားသခင်ဖြစ်တယ်။ထာဝရထီတင်ကိုလိုအပ်သောတဲ့အတွက်လိုအပ်သောအာမခံချက်အပြည့်ပေးသောဖရာသခင်ဖြစ်တယ်။အဲ့ဒီအရာတွေမနေ့တိုင်းကိုရောယေရှုတင်တယ်ကိုရောရဲ့ကယ်တင်ခြင်းအတွက်ယေရှုတင်တယ်နေ့တိုင်းချောချီးမွမ်းတင်တော်သူတွေဖြစ်တယ်ဟာလေလုယာနေ့တိုင်းဖြတ်ခင်ကိုရောဒီနေ့လှပါသောနေ့ကိုမြင်စေသောကြောင့်ယေရှုတင်တယ်။အိုးကိုရောဒီနေ့ချောထိုင်နိုင်တဲ့အတွက်ကြောင့်ယေရှုတင်တယ်။မတည့်ရနိုင်တဲ့အတွက်ကြောင့်ယေရှုတင်တယ်။အိမ်ကနေပြောဖျားချောင်းကိုအရောက်လာနိုင်တဲ့အတွက်ကြောင့်ယေရှုတင်တယ်ကိုရောတဲ့ယေရှုတင်တယ်လို့တဲ့ပူဇော်လိုက်တဲ့အခါတိုင်းမှာအခြေအနေတစ်ခုကနေပြီးတော့တစ်ခုရောက်တဲ့အခါတိုင်းမှာဘုရားသခင်ရဲ့ယေရှုတော်ချီးမွမ်းခြင်းကတဲ့မိတ္တဟာရရဲ့ဘုရားသခင်နဲ့ပူဇော်တာဖြစ်တယ်ဘုရားသခင်နဲ့မိတ္တဟာရဆိုတာကတဲ့ယေရှုတော်ချီးမွမ်းတဲ့အခါတိုင်းမှာဘုရားသခင်နဲ့မိတ္တဟာရဖွင့်နေခြင်းဖြစ်တယ်ဆိုတော့နားလေစေခြင်းတယ်ဘုရားသခင်နဲ့မိတ္တဟာရဖွင့်နေတော်သူဖြစ်တယ်ဘုရားသခင်ကကျွန်တော်ရဲ့အသက်တာထဲမှာမိမတော်ကိုလာတဲ့အခါမှာလဲဆာလတ်တရားထဲမှာဘယ်လိုပြောတယ်လဲဆိုတော့အခန်းငယ်၄ခန်းငယ်၅မှာပိုက်ငယ်၅မှာဂျေဇုတော်ကြီးမားလှပါသည်ဟုဝန်ခံလျက်တတိုင်းတကားတော်တို့ကို၎င်းဂုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ချလို့တဲ့ဂျေဇုတော်ကိုချီးမွမ်းရင်နာမတော်ကိုကောင်းချီးပေးချလို့အချောင်းမူကထာဝရဖရာသည်ကောင်းမြတ်တော်မူ၏ဂယုဏတော်အစင်အမြဲတည်၍သစ္စာတော်သည်ကာလအဆက်ဆက်တည်နေတည်းဟာလေလုယာကိုရအသက်တာပေါ်မှာဖရာသခင်ကောင်းမြတ်တယ်လို့ခံစားရတဲ့သူတွေလက်ထောင်ချီးအောင်ဟာလေလုယာယေရှုတော်ချီးမွမ်းပြီးတော့ဖရာသခင်ကိုလက်ခုပ်တီးပြီးတော့ချီးမွမ်းချရအောင်ဒီယခုချီးမွမ်းပြီးတော့လက်ခုပ်တီးပြီးတော့ချီးမွမ်းနေခြင်းသည်ဖရာသခင်နဲ့တင်မိတ်တာရဖွင့်နေခြင်းဖြစ်တယ်ဘုရားသခင်ကိုရောကိုယေရှုတင်တယ်။ကိုရောကောင်းမြတ်လိုက်တာကိုရရဲ့တစ္ဆာတော်ကြောင့်ယနေ့ချိန်ထိကျွန်တော်အသက်ရှင်ရတာဖြစ်တယ်။ဆာလာနဲ့စိတ်ထဲမှာစံပါပြောတယ်။အချို့သောသူတွေကယထာကိုလည်းချီးမွမ်းကြတယ်။အချို့သောသူတွေကမြင်းကိုချီးမွမ်းကြတယ်။ငါမူကားထာဝရဘုရားကိုချီးမွမ်းမေ။ဟာလေလုယာ။အချို့သောသူတွေကသူတို့ရဲ့အစွမ်းစားအချို့သောသူတွေကသူတို့ရဲ့တတ်နိုင်ခြင်းအချို့သောသူတွေကသူတို့ရဲ့အတိုင်းဝိုင်းသူတို့ရဲ့တတ်နိုင်ခြင်းသူတို့မှာရှိတဲ့အရာတွေကိုချီးမွမ်းတယ်ငါမူကားထာဝရဘုရားကိုချီးမွမ်းမယ်ဟာလေလုယာကျွန်တော်ဒီအမြဲတမ်းဘုရားသခင်ရဲ့ယေရှုတော်ကိုချီးမွမ်းရမယ့်သူတွေဖြစ်တယ်ဘုရားသခင်ယေရှုတင်လိုက်တာတည့်ရဲ့အသက်တာထဲမှာဘုရားသခင်ဆုတောင်းပြည့်စေခဲ့တဲ့အရာတွေဘာတွေရှိလဲအခုဒီလောမှာစဉ်းစားကြည့်ပါဦးဘုရားသခင်ကတင့်တဲ့အမြတ်တမ်းကောင်းမြတ်လွန်းတယ်မဟုတ်ဘူးလားတင်ရမိသားစုတည်းမှာအလွန်ကောင်းမြတ်တယ်မဟုတ်ဘူးလားကျွန်နေ့တိုင်းယေရှုတော်ချီးမွမ်းဖို့ရတဲ့အင်မတန်မှလိုအပ်တော်သူတွေဖြစ်တယ်ကိုလိုသဲအခန်းချင်းနဲ့အခန်းငယ်ခေါ်မှာပါပြောတယ်ယေရှုတော်ချီးမွမ်းခြင်းနဲ့တကွာယုံကြည်ခြင်းဒုပွားလျက်ထိုးသခင်နိုင်ခြင်းလေချတော်တယ်ဟာလေလုယာယေရှုတော်ကိုချီးမွမ်းခြင်းနဲ့တကွာယုံကြည်ခြင်းဒုပွားလျက်ထိုးသခင်နိုင်ခြင်းလေချတော်ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ရဲ့အသက်တာထဲမှာစဉ်းစားကြည့်မယ်ဆိုရင်တော့ပဝန်းကျင်ကိုစဉ်းစားကြည့်မယ်ဆိုရင်တော့မချီးမွမ်းနိုင်စရာအကြောင်းတွေလည်းမြောက်များစွာရှိတယ်။ဒါပေမဲ့နေ့စဉ်သင်ချင်းစုတော်ချီးမွမ်းခြင်းကဘုရားသခင်နဲ့တင်မိတ္တဟာရဖွင့်နေခြင်းဖြစ်တယ်။နောက်မိတ္တဟာရရစ်တစ်ခုကဘာလဲဆိုတော့ဘုရားသခင်ရဲ့ရှေ့မှာတစ္ဆာကတိပြုခြင်းနဲ့ဘုရားသခင်စီမှာပြန်လဲပြဆက်ကအနံ့ခြင်းဖြစ်တယ်။ဘုရားသခင်နဲ့မိတ္တဟာယလို့ပြောတဲ့ခါမှာဘုရားသခင်ကိုရောကျွန်ုပ်ရဲ့အသက်တာထဲမှာဒီလိုကောင်းချီးပေးခဲ့တဲ့အတွက်ကြောင့်ကိုရောရဲ့ကောင်းချီးမင်္ဂလာအတွက်ကိုရောကတိတည်သောဘုရားသခင်ဖြစ်တယ်ဆိုတာကျွန်တော်ပြန်လည်ပြုဝန်ခံပါတယ်ဆိုတော့ဒုဝင်ချင်းကလည်းဒီမိတ္တဟာယရဲ့ပူဇော်နေခြင်းဖြစ်တယ်
ဓမ္မရဆိုရင်ပထမဆောင်တဲမှာဆိုရင်ဘုရားသခင်ရှေ့မှာမျက်ရည်မျက်ခွက်နဲ့တိုးဝင်တဲ့သူတယောက်ရှိတယ်။ဟာနဖြစ်တယ်။သူကသားသမီးမရနိုင်တဲ့အတွက်ကြောင့်မိမတော်ကိုလာပြီးတော့ငူချွေးတယ်၊ခြေခွေးတယ်။ပါဇက်ကနေတော့မှအတန်မထွက်နိုင်တော့တဲ့အချိန်ပါဇက်ပဲလှုပ်တဲ့အချိန်ဘုရားသခင်ကိုဆုတောင်းတဲ့အခါမှာခြေခွေးတဲ့အခါမှာဘုရားသခင်က"အိုးကိုတော်ကျမကိုသားပေးပါ"ကျမကိုတားပေးတယ်ဆိုရင်ကျမကိုတော့ကိုပြန်လဲပြီးတော့စကတ်အနံပါမယ်ဆိုပြီးတော့ပြန်လဲပြီးတော့အဲ့လိုဆူတောင်းတဲ့အရာကိုအေလိကမြင်တယ်အထူးချုံနေနဲ့ပြောမစင်ဟာဘာလို့ရစ်မူးတာလဲဘုနော်ရစ်မူးခြင်းနဲ့ဘာလို့ပြိမာတို့မှာရှိနေလဲရစ်မူးနေတာမဟုတ်ပါဘူးတဲ့ဘုရားသခင်ကိုနှလုံးချေခွေးခြင်းနဲ့ယူဖိပြီးတော့ဘုရားသခင်စီမှာတိုးဝင်နေတာဖြစ်တယ်တင်အသက်တာဘုရားသခင်ရဲ့ရှေ့မှာတင်တိုးဝင်နေရတင်ချေခွေးနေတဲ့အရာလူတွေရဲ့အမြင်မှာတစ်မျိုးဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဘုရားသခင်ကတင့်ကိုမြင်တယ်ဘုရားသခင်ကတင့်ရဲ့ငိုချွေးတာကိုမြင်တယ်ဘုရားသခင်ကတင့်ရဲ့နှုတ်နဲ့တောင်မှမမွတ်နိုင်တဲ့အထူးဆုတောင်းနေတဲ့အချိန်မှာကျွန်တော်အမှုတော်ဆောင်တွေကကျွန်တော်လိုက်လံပြီးတော့ဆုတောင်းပေးတဲ့အခါမှာကျွန်တော်ခံစားရတယ်အချို့သောသူတွေမျက်ရည်ချပြီးတော့တော့ခန်းကနေမှာစကားမမွတ်နိုင်တော့အောင်တင်မျက်ရည်ချတဲ့အရာဘုရားသခင်မြင်တယ်နော်ဘုရားသခင်တည်တယ်နော်ဘုရားသခင်ကတင်ဆုတောင်းတဲ့အရာကိုပြည့်စုံစေမယ်ဆိုပြီးတော့ဂတိတော်ပေးပြီးသားဖြစ်ပါတယ်ယုံကြည်ခြင်းနဲ့တိုးဝင်တဲ့သူတိုင်းကိုဘုရားသခင်ကအချင်းချင်းပြန်မလွတ်တဲ့ဘုရားသခင်ဖြစ်တယ်ယုံကြည်ခြင်းရဲ့တည်တည်ကိုအမြဲတမ်းထူသောဘုရားသခင်ဖြစ်တယ်ဒီမိမတို့ထဲမှာတတိခန့်ချက်မြောက်များစွာကိုလည်းချောချာနာရပြီဖြစ်တယ်။ဆက်လက်ပြီးတော့နမိတ်လက္ခဏာမြောက်များစွာပြုတ်အောင်ပဲဘုရားသခင်ဖြစ်တယ်။ဟာနာလည်းပြိမာတို့အထဲမှာသူအဲ့လိုဆုတောင်းတဲ့ခါမှာဘုရားသခင်ကတင့်ကိုတားယတနာပေးမယ်ဆိုတဲ့အရာကိုအေလိအဖြစ်သူရပြီးတော့အမှန်တကယ်ပဲဘုရားသခင်ကဂတိကြည်သောဘုရားသခင်ဖြစ်တယ်။တစ္ဆာရှိသောဘုရားသခင်ဖြစ်တဲ့အတွက်ကြောင့်တားယောက်ချာရှမွေလဝေးလာတဲ့ခါမှာအချိန်တန်တဲ့ခါမှာသူပြိမာတို့ကိုလာပြီးတော့ပြိမာတို့ကိုဂတိရှိတဲ့အတိုင်းပေးမတော့ကိုယူလာတယ်ခေါ်လာတယ်ဓမ္မရဆိုပထမဆောင်အခန်းကြီး1အခန်းငယ်20 21မှာဟာနာကပရိသတ်တွေယူပြီးတော့ကာလအခြေစီးတဲ့ခါမှာတားယောက်ချားကိုဖွာတယ်ထိုသားကိုထာဝရဘုရားထံတော်၌ဆုတောင်းတော်ကြောင့်ရှမွေလအမိဖြစ်မိ၏အဲ့ကာလကဣန္ဒုအင်သားပေါင်းတို့နဲ့အတူနှစ်ဆင်ပြုတ်ရသောရစ်ကို၎င်းဂတိနှင့်သစ်ဆိုင်သောပူဇော်တက်ကကို၎င်းထာဝရဘုရားအာပူဇော်ခြင်းကတက်တဲ့အခါမှာဟာနာကသူ့ကိုပူဇော်ပွဲအတွက်ဂတိထားတဲ့အတိုင်းပဲဘုရားသခင်ရဲ့ရှေ့မှာဂတိနဲ့ပြန်လဲပြီးတော့ဘုရားသခင်ရှေ့မှာဆက်ကတ်တယ်ဆိုတဲ့အရာလဲမေတ္တာရရရှင်ဘုရားသခင်နဲ့ချိန်ဆက်ခြင်းဖြစ်တယ်အဲ့ဒါကြောင့်တင့်ကိုဘုရားသခင်ကယခုအချိန်မှာမှတ်ထားပါသင်မျက်ရည်နဲ့ဆုတောင်းတဲ့အရာဝမ်းနည်းခြင်းနဲ့သင်ဆုတောင်းတဲ့အရာသင်စိတ်နှလုံးအကျွေးမင်းနဲ့သင်ဆုတောင်းတဲ့အရာဘုရားသခင်ကတင့်ကိုအမှန်တကယ်ပဲအပြည့်ပေးမှာဖြစ်တယ်အဲ့ဒီအပြည့်ပေးတဲ့ခါကျရင်ဘုရားသခင်စီမှာပြန်လဲတိုးဝင်ဖို့မမေ့ပါနဲ့ကျေးဇူးတော်အပေါင်းကိုမမေ့ပါနဲ့။ဘုရားသခင်နဲ့မိသားရဖွဲ့ခြင်းကျွန်တော်မမေ့တော်သူတွေဖြစ်ချရအောင်။ဘုရားသခင်ကသင်နဲ့ကျွန်တော်ကိုသူနဲ့အမြဲတမ်းမိသားရဖွဲ့ခြင်းတော်ဘုရားသခင်ဖြစ်တယ်။ကျွန်တော်တမချန်းစာတအုပ်လုံးကိုခြုံပြီးတော့ပြောမယ်ဆိုရင်ဘုရားသခင်ကလူကိုဘာဖြစ်လို့ဖန်ဆင်းတယ်လဲ။သူနဲ့မိသားရဖွဲ့ခြင်းလို့ဖြစ်တယ်။သင်နဲ့ကျွန်တော်ကိုဘာဖြစ်လို့သူမရှိတဲ့တပါတိသားတို့ကိုဆွတ်တော်မူသည့်တိုင်ကျွန်တော်ကိုချစ်ပြီးတော့ဘာဖြစ်လို့ရွေးလို့ခဲ့တယ်လဲ။သင်နဲ့ကျွန်တော်ပြောင်းပြီးတော့မိသားရဖွင့်ခြင်းလို့ဖြစ်တယ်။ဘုရားသခင်နဲ့ကျွန်တော်မိသားရဖွင့်ခြင်းကိုတန်ဖိုးထားတော်သူတွေဖြစ်ကြရအောင်။ခုနမိသားရဖွင့်ခြင်းမှာအခုဒုတိယတစ်ခုရှိပြီပေါ့။နံပါတ်1ကအခုနဘုရားသခင်ရဲ့ဂျေဇုတော်သင်ရဲ့ကိုခန္ဓာသင်ရဲ့အသက်ရှင်ခြင်းကိုချစ်တယ်ဆိုရင်ဂျေဇုတော်ချီးမွမ်းစရာမြောက်များစွာရှိတယ်။ကျေးဇူးတော်ချီးမွမ်းပါ။သင်ချီးမွမ်းတဲ့အခါတိုင်းမှာဘုရားသခင်ကိုမေတ္တာရရှိပူဇော်နေတာဖြစ်တယ်။အချိန်တွေတစ်ခုကနေပြီးတော့တစ်ခုဘုရားသခင်ကသင်ကိုပို့ဆောင်တဲ့အခါမှာကျေးဇူးတော်ချီးမွမ်းပါ။ကိုတော်ကျေးဇူးတင်တယ်။ကျွန်တော်ကိုဒီနေ့ထိပို့ဆောင်တော့ကြောင့်ကျေးဇူးတင်တယ်။ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းလိုက်တာကသင်ဘုရားသခင်နဲ့မေတ္တာရရှိပူဇော်ခြင်းဖြစ်တယ်။ပြီးတော့ဘုရားသခင်ကသင်ကိုဆုတောင်းသင်ဆုတောင်းခဲ့တဲ့အရာဘုရားသခင်ကသင်ကိုဆုတောင်းပြည့်စုံတဲ့အရာဘုရားသခင်စီမံမတိုးဝင်မိတဲ့အရာပါရှိတယ်လေ။
ကြံခဲ့တယ်ဆိုရင်လည်းယခုအချိန်မှာဘုရားသခင်စီမှာပြန်လဲပြီးတော့တိုးဝင်ကြအောင်အိုးကိုရောကျွန်တော်ဆုတောင်းခဲ့တဲ့အရာအိုးဒီဟာရတာပဲကိုရောစီမှာပြန်လဲပြီးတော့ဂျေစုရောချီးမွမ်းခြင်းမတိုးဝင်ရတဲ့ဒီနေ့ပြန်လဲပြီးတော့တိုးဝင်ရချရအောင်ဟာလေလုယာတိုးဝင်ခြင်းနဲ့ဘုရားသခင်နဲ့မိတ္တဟာရပြန်လဲပြီးတော့ဖွဲ့ချရအောင်ဒီနေ့ဆုတောင်းနေတဲ့သူတွေလည်းဘုရားသခင်ကသင်ရဲ့ဆုတောင်းတန်သင်မိသားစုရဲ့ငိုကြွေးတန်သင်မိသားစုတည်းဆုတောင်းနေတဲ့အရာဘုရားသခင်ကကြားတယ်ဘုရားသခင်ကမြင်တယ်သင်မိသားစုတည်းစင်လုံးအချင်းမင်းနဲ့ယုံကြည်ခြင်းဖြင့်နဲ့ဆုတောင်းတဲ့အရာတွေသင်ပြည့်စေတဲ့အခါမှာလေဂျေစုတော်ချီးမွမ်းခြင်းနဲ့ဘုရားသခင်ရဲ့အစီအမဘုရားသခင်ထံမှာပြန်လည်ပြီးတော့တိုးဝင်တော်သူတွေဖြစ်ဖို့ရအတွက်အမတန်မှအရေးကြီးပါတယ်။နံပါတ်3အချက်ကတော့မေတ္တာရရှိပူဇော်ရခြင်းနံပါတ်3အချက်ကတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့တက်တာမှာဘုရားသခင်ကိုချစ်ချောင်းပြတာဖြစ်တယ်ဘုရားသခင်ကလေကျွန်တော်တို့ကိုအော်ဘုရားသခင်ကိုချစ်လို့ငါဒီလိုလှူဆောင်လိုက်တယ်ဒါပေမဲ့ဘုရားသခင်ကိုချစ်လို့ဒီလိုပါဝင်တယ်ဘုရားသခင်ချစ်လို့ကျွန်တော်ဒီလိုအစေခံတယ်ဆိုပြီးတော့ကျွန်တော်တို့ပြောတဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုအရင်ချစ်တော်ကြောင့်ဒါလေကျွန်တော်ပြန်ချစ်နိုင်တာဖြစ်တယ်အဲ့ဒါကြောင့်ဘုရားသခင်ရဲ့မေတ္တာကိုပြန်လဲပြီးတော့စဉ်းစားတဲ့အခါတည်းမှာဒီယခုအချိန်မှာပဲလေစစ်စောဘုရားသခင်ကငါ့ကိုဘယ်လောက်ထိချစ်တယ်လဲဘုရားသခင်ကငါ့အတွက်ဘယ်လိုအသေးခံခဲ့တယ်လဲယေရှုဘုရားကငါ့အတွက်ကယ်တင်ခြင်းဘယ်လိုပြင်ဆင်ပေးခဲ့တယ်လဲငါရဲ့မိသားစုယခုချိန်ထိဘယ်လိုပို့ဆောင်ပေးခဲ့တယ်လဲဆိုတဲ့အရာကိုသင်စဉ်းစားနေဆိုဘုရားသခင်ရဲ့မေတ္တာတင့်အသက်တာမှာခံစားအဲ့ဒီခံစားရတဲ့ဝိငင်တော်ဘုရားရဲ့ညွန်လောင်းခြင်းအဖြစ်ခံစားရတော့ဘုရားသခင်မေတ္တာကိုပြန်လဲတုတ်ပွဲတုတ်ပြန်ပြီးတော့ကိုတော့ကိုချစ်ပါတယ်ကိုယ်တော့ကိုလုံးချစ်တယ်နော်ကိုတော့ကိုချစ်တယ်ဆိုပြတဲ့နှုတ်ကနေပြောဝန်ခံနေခြင်းကဘုရားသခင်ကိုမေတ္တာရဖွင့်နေခြင်းဖြစ်တယ်ကျွန်တော်ကိုချစ်တော်သူတွေကိုရဲ့မိသားစုတွေကိုရဲ့မောင်နှမတွေကျွန်တော်အတူရှိပြီးတော့ကျွန်တော်ချစ်ချောင်းတတိယချောင်းခင်မင်ချောင်းချောပြောတဲ့အခါမှာအမတန်မှဝမ်းမြောက်တာဖြစ်တယ်ဘုရားသခင်လည်းတင့်ကိုချစ်ပြီးတော့တင့်အတွက်တပါးတည်သောသားတော်ကိုဆွတ်တော်မူတဲ့တောင်သင်ကိုချစ်တော့ဘုရားသခင်ကိုကိုရောကိုချစ်တယ် I love you Jesus ကိုရောကိုချစ်တယ်ဆိုပြီးတော့ကျွန်တော်ပြန်လဲပြီးတော့ပြောတော့သူတွေဖြစ်ကြရအောင်ဘုရားသခင်ကိုချစ်ချောင်းကျွန်တော်ပေါ်ပြတဲ့အခါတိုင်းမှာဘုရားသခင်ကအမတန်မှဝမ်းမြောက်တာဖြစ်တယ်ရှင်ယောဟန်အခန်းကြီး14အခန်းငယ်15မှာပြောတယ်လေဆိုငါကိုချစ်လေငါပြင်းရက်ကိုဆောင်ရှောက်ရမယ်ဘုရားသခင်ချစ်ချောင်းကျွန်တော်ပြရဲကိုရောကိုချစ်တယ်လို့ကျွန်တော်တို့သိစေချင်နေဆိုရင်သူရဲ့စကားဘုရားသခင်ပြောသောစကားဘုရားသခင်ရဲ့မိမှချစ်တွေကိုသင်လိုက်လျှောက်တယ်ဆိုဘုရားသခင်အင်မတန်မှအိုးဤသားကငါဤသမီးကငါ့ကိုအင်မတန်မှချစ်တယ်ဆိုပြီးဘုရားသခင်ကတိကိုသူနဲ့မေတ္တာရဖွဲ့ခြင်းအတိမတ်ပြုတ်ပြီးတော့တင့်ရဲ့အသက်တာမှာလည်းထိုမိတ္တဟာယရဲ့ကောင်းချီးမင်္ဂလာခံစားရမှာဖြစ်တယ်။ဟာလေလုယ။အဲ့ဒါကြောင့်ဂျေဇုတော်အပေါင်းကိုမမေ့ရနဲ့။ဂျေဇုတော်ချီးမွမ်းခြင်းကဒီလောက်အရေးကြီးတယ်ဆိုကျွန်တော်အသက်တာမှာစဉ်းစားမိတယ်။ကျွန်တော်တို့ကအမြဲတမ်းဂျေဇုတော်ချီးမွမ်းတော်သူတွေဖြစ်သလားဆိုပြီးကိုယ့်ကိုယ်ကိုပြန်ပြီးတော့မေးကြည့်တယ်။ဒါပေမဲ့ကျွန်တော်တစ်ခါတလေကြာရင်ဂျေဇုတော်ချီးမွမ်းဖို့မေ့ရတဲ့အချိန်တွေရှိတယ်။တခါတလေကျရင်မချီးမွမ်းနိုင်တဲ့အချိန်တွေမြောက်များစွာရှိတယ်ပေါ့နော်စတရာကိုစဉ်းစားရတဲ့အခါမှာဘုရားသခင်ကကျွန်တော်ကိုစိတ်နှလုံးသားထဲမှာနားလေစေတဲ့အရာတစ်ခုရှိတယ်အဲ့ဒါကတော့ဘာလဲဆိုဂျေဇုတော်မချီးမွမ်းနိုင်စေတဲ့အရာတွေဘုရားသခင်ကကျွန်တော်ကိုပေါ်ပြတယ်နံပါတ်1တခါတလေကျရင်ဘုရားသခင်ရဲ့ဂျေဇုတော်ကိုကျွန်တော်တို့ဘာဖြစ်လို့မချီးမွမ်းနိုင်တယ်လဲလို့ကျွန်တော်စဉ်းစားတဲ့အခါမှာဘုရားသခင်ကကျွန်တော်ကိုပေါ်ပြတဲ့အရာတစ်ခုကကျွန်တော်ရဲ့မာမနာကြောင့်ဖြစ်တယ်လူတယောက်ကိုတောင်မှဘုရားသခင်ယေရှုတော်ချီးမွမ်းခြင်းကိုရောယေရှုတင်တယ်ဆိုတဲ့အရာကိုခဏထားလိုက်လူတယောက်ကိုတောင်မှကျော်ဆက်ခိုင်းကိုယေရှုတင်တယ်ဆက်ကိမောယေရှုတင်တယ်လို့ပြောဖို့ကကျော်မှမာနာတခုခုရှိတယ်ဆိုသူကယေရှုတင်တယ်လို့ပြောဖို့အမတားမှခက်တယ်ဆိုတော့ကျွန်တော်ရဲ့အသက်တာမှာကျွန်တော်ရဲ့မာမနာမမနာလို့ပြောတဲ့အခါမှာတနည်းအားဖြင့်ဘုရားသခင်ကိုနံပါတ်1နေရာမှာမထားဘဲနဲ့ကျွန်တော်ရဲ့အချားသောအရာတွေကို
နံပါတ်1နေရာမှာထားပြီးတော့ကျွန်နှိတ်ချသောနှလုံးသားမရှိတဲ့အခါမှာချီးမွမ်းဖို့ရတဲ့အမတားမှခက်ခဲတယ်။ဒါကြောင့်ဂျေမစ်စုတို့ချီးမွမ်းနိုင်ဖို့ရတဲ့နှိတ်ချသောနှလုံးသားလိုအပ်တာဖြစ်တယ်။ဒါကြောင့်ကိုဘေးမှာရှိတဲ့သူတွေကိုခဏလေးခွန်အားပေးအောင်ဂျေစုတို့ချီးမွမ်းနိုင်ဖို့ရတဲ့နှိတ်ချသောနှလုံးသားနဲ့ဖျားသခင်ကိုတို့ဝင်ချရအောင်လို့အခုနောက်ကျွန်တော်တို့ဖတ်သွားတဲ့ချမ်းပိုက်ချမ်းအချို့သောသူတွေကတဲ့မြင်းကိုချီးမွမ်းချတယ်ငါလို့နိုင်တယ်ငါတက်နိုင်တယ်ငါလို့ဆောင်းနိုင်လို့ငါတက်နိုင်လို့ဆိုပြီးတော့သူရဲ့လို့ဆောင်းနိုင်တဲ့အရာတွေကိုချီးမွမ်းချတယ်ငါမူကားထာဝရဖျားကိုချီးမွမ်းတယ်လို့ပြောတဲ့အခါမှာဒါဝိမင်းကြီးကသိမ့်ချခြင်းနဲ့အိုးအခြားသောအရာတွေအိုးသူ့မှာပြောပြစရာသူ့မှာပြစရာတွေရှိမှာပဲနော်ဒါပေမဲ့အဲ့ဒီအရာတွေထဲငါမူကားထာဝရဖျားကိုချီးမွမ်းမယ်သင်ရဲ့မိသားစုကိုကြည့်ပါသင်ကိုဖျားသခင်ကောင်းချီးမင်္ဂလာပေးတဲ့အရာတွေသင်ကိုအောင်မြင်စေတဲ့အရာတွေသင်ကိုဖျားသခင်မြင့်တင်ပေးတဲ့အရာတွေကြည့်ရစင်ဒီအရာတွေချီးမွမ်းစရာရှိတယ်ဒါပေမဲ့ငါမူကားဒီအရာတွေထက်ဖျားသခင်ကိုချီးမွမ်းမယ်ငါမူကားဖျားသခင်ကိုချီးမွမ်းမယ်ဟာလေလုယာငါမူကားထာဝရဖျားကိုချီးမွမ်းမယ်ဖျားသခင်ကိုချီးမွမ်းဖို့ရအတွက်ရွေးချယ်တော်သူတွေဖြစ်ချရအောင်ယောမအခန်းကြီး1ကိုကြည့်မယ်ဆိုရင်သူတို့ရဲ့အဲ့ဒီနေရာမှာရှင်ပေါလုကစာရေးတဲ့အခါမှာသူတို့ရဲ့အချောင်းပေါ့နော်တင်တို့ကတဲ့ယောမအခန်းကြီး1အခန်းငယ်27ကနေပြောချင်တာဖတ်မယ်ဆိုတင်တို့ကဖယားသခင်ကိုတည့်ရက်နဲ့ဗျာတဲ့ဖယားသခင်ကိုတည့်ရက်နဲ့ပဲနဲ့ဖယားသခင်ကိုချီးမွမ်းတဲ့နေ့အတိုင်းမချီးမွမ်းဂျေစုတော်ကိုလည်းမတိမမှတ်ချဘူးတဲ့တင်တို့ကဖယားသခင်ကိုတည့်တဲ့သူတွေတဲ့သင်တို့ကဂျေစုတော်ကိုနားလေတဲ့သူတွေတဲ့ဒါပေမဲ့ဂျေစုတော်ကိုချီးမွမ်းတဲ့နေ့အတိုင်းမချီးမွမ်းဂျေစုတော်ကိုလည်းမတိမမှန်အချင်းဤသောတွေးဆခြင်းတတိမရှိသောစိတ်နှလုံးကိုမိုက်မဲခြင်းတို့ရောက်ကြ၏အဲ့တော့ကျွန်တော်တို့ရဲ့စိတ်နှလုံးကအင်မတန်မှအရေးကြီးတယ်ကျွန်တော်ရဲ့စိတ်နှလုံးသားကအင်မတန်မှအရေးကြီးတယ်စိတ်နှလုံးသားကကျွန်တော်တို့ရဲ့အရာရာရဲ့အရင်းမြစ်အသက်ရဲ့အရင်းမြစ်ဖြစ်တယ်လို့ပြောတယ်ဒီကနေပြီးစီးထွက်လာတဲ့အရာတွေကလူတွေကစားသုံးတာဖြစ်တယ်ကျွန်တော်ပြီးခဲ့တဲ့နှစ်ပတ်လောက်ကလူငယ်အစီအစဉ်မှာဆမနီနှုတ်ကပတ်တော်ဝင်ခဲ့ပြီးတော့အဆုံးသက်ပိုင်းမှာဘုရားသခင်ကကျွန်တော်ကိုပေါ်ပြတဲ့အရာလေးတစ်ခုပေါ့နော်ရေဥမာဖြစ်ဒီခွက်ကကျွန်တော်နှလုံးသားနဲ့တူတယ်ဆိုရင်ကျွန်တော်လူတစ်ယောက်မှာနှလုံးသားတစ်ခုပဲရှိတယ်ကျွန်တော်ရဲ့နှလုံးသားထဲမှာမုန်းတီးခြင်းခါတီးခြင်းမမာနတွေထားတယ်ဆိုရင်ကျွန်တော်တို့နဲ့ဆက်ဆိုင်သောသူတွေအားလုံးကဒီအရာကိုတောက်နေသောသူတွေဖြစ်တယ်အဲ့ဒါကြောင့်တုတ်တန်ကျမ်းထဲမှာပါပြောတယ်လေဆိုငါသာတစ်နှလုံးငါကိုပေးပါတဲ့ကျွန်တော်တို့မကောင်းနိုင်နဲ့ပေါ့နော်အရာရာထက်ကောက်ချစ်စင်းလေးတဲ့ဒီနှလုံးကိုဘုရားသခင်ကိုပေးတဲ့အခါမှာဘုရားသခင်ကအဲ့ဒီနှလုံးသားကိုမုန်းတီးတတ်တဲ့ခွင့်မလွတ်တတ်တဲ့အိုးနာချီတဲ့လူတွေကိုအမြင်ကတ်တဲ့ဒီနှလုံးသားကိုဖယားသခင်ကိုပေးလိုက်တဲ့အခါမှာချောက်ကဲ့သို့သောနှလုံးသားကိုအသားကဲ့သို့သောနှလုံးသားဖြစ်စေပြီးတော့တဲ့ဒီနှလုံးသားထဲကနေပဲဖယားသခင်ရဲ့မြစ်တာစီစင်းစေတာဖြစ်တယ်ဟာလေလုယာဒီအရာကိုလူတွေကတောက်သုံးတဲ့အခါမှာဖယားသခင်ရဲ့မြစ်တာကိုခံစားရတယ်ဖယားသခင်ရဲ့ခွင့်လွှတ်ခြင်းကိုခံစားရတယ်ဖယားသခင်ရဲ့ဖြစ်ခြင်းကိုလူတွေကမြင်လာတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့အဲ့ဒါကြောင့်တေဖရာသခင်ကိုဂျေစုတော်ကိုမချီးမွမ်းတဲ့ချီးမွမ်းတဲ့လောက်မချီးမွမ်းဘူးတဲ့တတိမရှိသောစိတ်လုံးမိုက်မဲခြင်းတို့ရောက်ကြတယ်ပညာရှိအောင်ဆောင်လျက်လူမိုက်အရာ၌တည်ချသည်ဖြစ်၍မဖောက်ပြန်မပျက်စီးနိုင်သောဖရာသခင်၏ဂုံတော်ကိုပယ်လျက်ဖောက်ပြန်ပျက်စီးတတ်သောလူ၏ရုပ်တုတားငဲ့အဆရှိသောတွားတတ်သောတရိษ၏ရုပ်တုကိုဖရာသခင်အရာ၌ချီးမြှောက်ချလို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့တခါတလေကျမချီးမွမ်းတတ်သောအရာကပါလဲဆိုဖယားသခင်နေရာမှာအခြားဘေးအရာတွေကနေရာယူမိတယ်လေဆိုတဲ့အရာကိုကျွန်တော်ပြန်စဉ်းစားမိတယ်ဆိုရင်အိုးကိုရောကျွန်တော်ဖယားသခင်နေရာမှာကိုရောကိုဘေးနေရာပြန်ပေးပါတယ်ကိုရောကျွန်တော်ရဲ့မာမာနပြန်လေပြီးတော့ချထားပါတယ်အိုးကျွန်တော်ရဲ့အသက်တာယခုအသက်ရှင်တာလေကိုရောပေးတဲ့အသက်နဲ့အသက်ရှင်တာပါလားကိုရောပြန်တဲ့နေပဲအသက်ရှင်နေသူဖြစ်တယ်ကိုရောကျွန်တော်အသက်တာမှာဘာမှဝါကျွားစရာမရှိဘူးကိုရောကျွန်တော်အသက်တာမှာဘာမှထောင်လွှားစရာမရှိဘူးကိုရောအိုးကျွန်တော်ရဲ့အသက်တာကိုရောရှေ့မှာပြန်လဲပြီးတော့ပူဇော်တယ်ဆိုပြီးတော့
အကျော်ပူဇော်တော်သူတွေဖြစ်ဖို့အဲ့ဒီအောက်ပိုင်းမှာကျွန်တော်ဒီမှာတော့ကျမ်းစာတော့ကျွန်မဖတ်တော့ကျွတ်တော်သူတွေကဖန်ဆင်းရှင်ကိုချီးမွမ်းမဲ့အစားတဲ့ဖန်ဆင်းအပ်သောအရာတွေကိုချီးမွမ်းတတ်ကြတယ်ကျွန်တော်ရဲ့အသက်တာမှာဖခင်သခင်ကိုနံပါတ်1နေရာမှာထားတော်သူတွေဖြစ်ချင်အောင်ပြီးရင်ကျွန်တော်ရဲ့အသက်တာမှာမချီးမွမ်းပြီးတော့အရာတွေကပါလေစတခါတလေကျကျွန်တော်ရဲ့ခံစားချက်ကိုဦးစားပေးမိတဲ့အခါမှာကျွန်တော်မချီးမွမ်းတတ်ကြဘူးမနေ့ကလည်း United U S C မှာဘုရားသခင်ကချီးမားစွာချီးမွမ်းကိုယ်ခွင့်ချက်မှာအလုပ်လုပ်တယ်ကိုဝီလျံဦးဆောင်ပြီးတော့နောက်ဆုံးတခြင်းတပုတ်တီးဆူနေတဲ့အချိန်မှာသူပြောထားတဲ့စကားလေးတစ်ခုပေါ့နော်အဲ့ဒီအရာကကျွန်တော်ကအရင်တို့ထိပ်ပြီးတော့ကျွန်တော်ဘုရားသခင်ရှေ့မှာလည်းပြန်လဲပြီးတော့ဆက်ကပ်ဖြစ်တယ်ကျွန်တော်ခံစားချက်တွေလောက်ကျွန်တော်ရဲ့ခံစားချက်လောက်တော့ဘုရားသခင်ကိုတန်ဖိုးမထားမိတဲ့အချိန်မျိုးများစွာရှိတယ်ကျွန်တော်ခံစားချက်လောက်တော့ဘုရားသခင်ကိုနေရာမပေးမိတဲ့အချိန်မျိုးများစွာရှိတယ်ဘုရားသခင်ကိုတည်ရနေပြီကိုတော့ကိုတည်ရနေပြီကျွန်တော်ခံစားချက်ကိုဦးစားပေးမိတဲ့အရာတွေကကျွန်တော်ကိုချီးမွမ်းဖို့ရတဲ့အဟံတာဖြစ်စေတဲ့အရာတွေဖြစ်တယ်ပြီးရင်နောက်တစ်ခုကပါလဲဆိုတော့ဘုရားသခင်ကကျွန်တော်ကိုဖော်ပြတဲ့အရာကခရစ်တော်၌ကျွန်တော်ရဲ့ဖြစ်တည်ခြင်းကိုမေ့လျော့တဲ့အခါမှာကျွန်တော်မချီးမွမ်းတတ်ဘူးခရစ်တော်၌သင်သည်ယေရှုခရစ်တော်၌သင်သည်အသက်တော်တော်ဟာဖြစ်တယ်ဟာလေလုယာယေရှုခရစ်တော်၌သင်သည်အလုံးစုံကိုပိုင်ဆိုင်တော်သူဖြစ်တယ်သင်သည်မောင်မိုက်ထဲကနေပြီးတော့အံ့ဖွယ်သောအလင်းကိုခေါ်သွင်းတော်မူသောသူဖြစ်တော်ကြောင့်သင်သည်ယေဘုရောဟဲအမျိုးတန်ရှင်းသောအမျိုးဘုရားသခင်ရွေးချယ်တော်မူသောအမျိုးဖြစ်တယ်ဆိုရကိုသင်မိရနေသောကြောင့်သင်မချီးမွမ်းနိုင်တာဖြစ်တယ်ကျွန်တော်ရဲ့ဖြစ်ချင်းကိုပြန်လည်ပြောအောင်မေတ္တာချရအောင်ယေရှုခရစ်နဲ့တည့်ရဲ့ဖြစ်ချင်းကိုသင်သိတယ်ဆိုရင်သင်မချီးမွမ်းနိုင်စရာအကြောင်းမရှိဘူးကျွန်တော်ရဲ့အသက်တာထဲမှာပြင်းပြင်းနဲ့အရာတွေကျွန်တော်အခုလိုပြောတဲ့အခါမှာယခုအချိန်မှာကျွန်တော်မြန်မာနိုင်ငံအခြေအနေအရာကျွန်တော်အချို့တိုင်းနဲ့ပြည်နယ်တွေမှာကျွန်တော်ခံစားရတဲ့အရာတွေကျွန်တော်အမျိုးမျိုးမိသားစုထဲမှာဖြစ်တဲ့နဲ့သူတွေရဲ့အခြေအနေကိုနားမလည်လို့မဟုတ်ပါဘူး။ဒါပေမဲ့ဒီအရာတွေကြားထဲမှာကျွန်တော်တို့ဒီလဲချီးမွမ်းချီးရှိကိုပူဇော်နိုင်တော့သူတွေဖြစ်တယ်ဆိုတာကျွန်တော်ပြောပြချင်တယ်။ဘာဖြစ်လို့လဲဆိုတော့တင်းနဲ့ကျွန်တော်ရဲ့ခရစ်တော်ထင်းနဲ့ရှိတော့ဖြစ်တည်ခြင်းကိုကျွန်တော်နားလေတယ်ဆိုရင်အိုးလောကအရာတွေကျွန်တော်ဆုံးရှုံးတဲ့အရာတွေရှိတော့လဲခရစ်တော်ထင်းနဲ့ဖြစ်တည်ခြင်းကဘယ်တော့မှမပြောင်းလဲတော့ကြောင့်ကျွန်တော်တို့ဒီချီးမွမ်းနိုင်တော့သူတွေဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်၌တဲ့ဒီလူတစ်ဖြစ်တယ်ယေရှုခရစ်နဲ့တဲ့ဒီအောင်မြင်တော်သူဖြစ်တယ်ယေရှုခရစ်နဲ့တဲ့ဒီအရာရာကိုပိုင်ဆိုင်တော်သူဖြစ်တယ်ဟာလေလုယာယေရှုခရစ်ကတင့်ကိုကြောက်တတ်သောစိတ်တဘောကိုမပေးဘူးတကောပါသောစိတ်ကိုတင့်ကိုပေးတာဖြစ်တယ်ချစ်တတ်သောစိတ်ကိုတင့်ကိုပေးတယ်ရှင်းလင်းသောစိတ်ကိုပေးတော်ဖရာသခင်ဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာအိုမချီးမွမ်းနိုင်အောင်ကျွန်တော်တို့ကိုဟန်တာသောအရာတွေရှိနေစေကျွန်တော်ပြန်လဲပြီးတော့ဒီအရာတွေကိုကိုရောယေရှုခရစ်ထဲ၌ရှိသောကျွန်တော်ရဲ့ဖြစ်ခြင်းယေရှုခရစ်အဖြစ်ကျော်ရရှိသောကောင်းချီးမင်္ဂလာကအင်မတန်မှကြီးမားတဲ့အတွက်ကြောင့်ကျွန်တော်ဒီချီးမွမ်းနိုင်သောသူတွေဖြစ်တယ်နောတင်ကိုမှနောမရှိပေနေပါစေဘာမလေးရမှာရိတ်သိမ်းရမယ့်အရာတွေဘာမှမရှိနေပါစေ။ငါအကိုကယ်တင်တော့ထိုဘုရားသခင်ကြောင့်ငါသည်ဝမ်းမြောက်ရှင်လန်းနိုင်တော်သူဖြစ်တယ်။ဟာလေလုယာ။ဘုရားသခင်ကိုချီးမွမ်းနိုင်တော်သူဖြစ်တယ်။ဒီနေ့ကျွန်တော်ဒီဘုရားသခင်အထင်း၌လူသစ်ဖြစ်တယ်ဆိုတာကိုကျွန်တော်နားလေတယ်ဆိုရင်ဘုရားသခင်အထင်းမှာရှိတော်သူတွေကကျွန်တော်ဒီလုံခြုံတော်သူဖြစ်တယ်။ဘုရားသခင်ကကျွန်တော်ရဲ့အနာဂတ်ကိုပိုင်ဆိုင်သောဘုရားသခင်ဖြစ်တယ်။အဲဒါကြောင့်ဘုရားသခင်ကိုကျွန်တော်နေ့တိုင်းရစ်ပူဇော်နိုင်သောသူဖြစ်တယ်။ဒီနေ့မှာအထူးသဖြင့်ကျွန်တော်ရဲ့အသက်တာထဲမှာမေတ္တာရရစ်တီဟုသောဘုရားသခင်ကိုဘုရားသခင်ထံမှာကျွန်တော်ရစ်ပူဇော်ဖို့ရတဲ့ရောက်စီတိုင်းကိုပြန်လဲပြီးတော့ဖိတ်ခေါ်ခြင်းနဲ့ဘုရားသခင်ကိုဂျေဇုတင်တယ်။ကျွန်တော်အသက်တာထဲမှာကိုတော်ပြုသောအမှုကအင်မတန်မှကြီးတဲ့အတွက်ကြောင့်ကိုတော်ဂျေဇုတင်တယ်ကိုယ်တော်ယေရှုခရစ်အဖြစ်ကျွန်တော်အတွက်ပြုတ်ပေးခဲ့တော့ဂျေဇုတော်အင်မတန်မှဂျေဇုတင်တယ်။
ကြီးမားလွတ်လပ်သောယေရှုတော်ဖြစ်တဲ့ကျွန်တော်အတွက်ပေးဆက်ခဲ့သောအရာအတွက်ယေရှုတင်နဲ့ယေရှုတော်ချီးမွမ်းနိုင်သောသူတွေဖြစ်တဲ့ဟာလေလုယာယနေ့အချိန်ထိတင့်ကိုဘုရားသခင်ကဘလောက်တောင်ပို့ဆောင်ပေးခဲ့ပြီလဲတည့်ရဲ့အသက်တာမှာတစ်စက်ပြီးတစ်စက်ကျွန်တော်အသက်တာကိုပြန်စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ဒီကိုရန်ကုန်ကိုရောက်လာတာပြီးခဲ့တဲ့2000ခုနှစ်ကရောက်လာတာအခုနှစ်ပေါင်း20ကျော်ရှိပြီကျားလာတဲ့ခါကျတော့ကိုယ့်ရဲ့မြို့လိုလိုတောင်မှကျော်ထင်တယ်ဗောနဟိုသွားလာဟိုဘက်သွားမယ်ဆိုလဲကျော်အတီးတဲ့နေရာကိုယ့်နေရာလိုလိုအခံစားရနေပြီဗောနော်ဒါပေမဲ့ကျွန်တော်လုံးဝမမေ့တဲ့အရာကကျွန်တော်ရဲ့အသက်တာကိုလည်းဘဝမမေ့ဖို့ရာအတွက်လည်းကျွန်တော်ကိုအဖေကအမြဲတမ်းတွင်တင်တဲ့အရာတစ်ခုကမိသားစုစုတောင်းတဲ့အချိန်မှာအဖေကကျွန်တော်ကိုပြောတတ်တဲ့အရာရှိတယ်ငါကားတဲ့ဟာခါမတင်းအိုဆာနေနဲ့လုံဆောင်နေတဲ့အချိန်မှာကလေးမျိုးဆင်းဖို့တောင်မှမစင်စားခဲ့ဘူးတဲ့ရန်ကုန်မှာပြောင်းဖို့ဆိုတာတခါမှကိုမစင်စားခဲ့ဘူးတာဖြစ်တယ်ဒါပေမဲ့တဆင့်ပြီးတဆင့်ဒီနေရာအထိပို့ဆောင်တာဖရာသခင်ဖြစ်တယ်ဆိုပြီးတော့ကျွန်တော်ကိုအမြဲတမ်းတုန်တင်ပေးတယ်အဲဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာယခုလက်ရှိသင်ရှိနေတဲ့နေရာကသင်တက်တောင်းတက်တာရှိနေတဲ့နေရာအခြေအနေတစ်ခုဖြစ်ကောင်းဖြစ်နိုင်တယ်ဒါမဲ့တည့်ရဲ့အသက်တာကိုပြန်လဲပြီးတော့စဉ်းစားကြည့်ပါ။နာကြီးစရာတွေလူတွေကိုချီနှောင်ခဲ့တဲ့အရာတွေကိုတော့မေ့ထားလိုက်ပါမေ့ထားလိုက်တာအကောင်းဆုံးပဲ။ဒါမဲ့ဖရာသခင်ရဲ့ပြုခဲ့တဲ့ယေရှုတော်တွေကိုတော့မမေ့ဘဲနဲ့အမြဲတမ်းချီးမွမ်းတတ်တော်သူတွေဖြစ်ကြရအောင်။ဟာလေလုယာ။ဒီနေ့ထိဒီနေရာမှာရောက်တဲ့ချင်းတင့်ကိုပို့ဆောင်တာဘယ်သူလဲ။ဒီအချိန်တည်းချီးပို့ဆောင်တာဘယ်သူလဲ။ဖရာသခင်ဖြစ်တယ်။ဖရာသခင်ရဲ့ယေရှုတော်ကိုကျွန်တော်ချီးမွမ်းကြရအောင်။ကျွန်တော်ရဲ့အသက်တာထဲမှာဖရာသခင်ရဲ့ယေရှုတော်ကိုချီးမွမ်းခြင်းနဲ့အတူဒီနေ့ချီးပို့ဆောင်တဲ့အရာအခြေအနေတစ်ခုခုကြောင့်သင်ရဲ့ဆုတောင်းချက်တွေကိုဖရာသခင်ကနားမြောင်းပြီးတော့အပြည့်ပေးခဲ့ပြီးဆိုရင်ဖရာသခင်စီမှာယေရှုတော်ချီးမွမ်းဖို့ရတဲ့မေ့လျော့တော်သူတွေရှိတယ်ဆိုရင်ဒီနေ့အသက်တစ်ဖန်ပြန်လဲပြီးတော့မေတ္တာရရစ်ပြန်လဲပြီးတော့ပူဇော်ကြရအောင်။ကိုရောကျွန်တော်ဆုတောင်းခဲ့တာကိုရောဒီလိုကျွန်တော်ကိုအပြည့်ပေးခဲ့တယ်ကိုယ်တော်ယေရှုတင်နေဒီနေ့ကိုရောနဲ့ပြန်ပြီးတော့မိတ္တဟာရဖွင့်ခြင်းနဲ့ကိုရောကိုရောနဲ့မိတ္တဟာရအကျွမ်းဝင်ပြီးတော့မိတ္တဟာရဖွင့်ခြင်းနဲ့ကိုရောကျွန်တော်နဲ့စကားပြောတော်မူပါကျွန်တော်နဲ့မိတ္တဟာရဖွင့်တော်မူပါဆိုပြီးတော့မိတ္တဟာရဖွင့်ခြင်းအကျော်ဆုယေရှုပြန်ပြီးတော့ယေရှုတော်ချီးမွမ်းခြင်းစကားအနံ့ဖို့ရအတွက်ကျွန်တော်ဖိတ်ခေါ်ခြင်းနဲ့